Don't go anywhere.
Foundation
I don't know.
ကျွန်တော်တို့ဒီစီစီလေးပတ်တိုင်းမှာစေဖို့ပါကျွန်တော်မောင်ရင်းနဲ့ဘဝေးကိုဘယ်လိုစကားတွေပေးမယ်လို့အများကြီးစိတ်ကူပါတယ်တကယ်တကယ်စေဖို့ရောက်တဲ့အချိန်မှာဘဝေးပြောသွားသမျှကိုဘေးကနေအိမ်ဈာခေါင်လေးကိုပေးနေတယ်ကျွန်တော်ဘာမှမေးစရာမလိုတော့ပါဘူး